တမန်ရှဲလို့ခေါ်တဲ့အသိမှတ်ဉာဏ်ရော့ပါတဲ့ယောဂခန်းစားရသူအရေးအတွက်ဟာ2050ခုနှစ်မတိုင်ခင်သုံးဆတိုးလာနိုင်တယ်လို့ကျွမ်းကျင်သူဆေးပညာရှင်တွေကအသိပေးထားပါတယ်။တမန်ရှဲယောဂဖြစ်စေတဲ့အကြောင်းရင်းတွေကဘာတွေပါလဲ။အရှင်းပြအောင်ကုလမရတဲ့ဒီယောဂကိုပိုဆိုးမလာအောင်ဘာတွေလုပ်သင့်ပါသလဲ။တခါတမန်ရှဲဖြစ်နေတဲ့သက်ကြီးရွယ်အိုအဖိုးအဖွားအဖေအမေတွေကိုဘယ်လိုဂရုထားပြုစုစောင့်ရှောက်တင်တယ်စတဲ့အကြောင်းတွေကို UK နိုင်ငံမှာ dementia အပါအဝင်စိတ်နဲ့ပတ်သက်တဲ့ယောဂါတွေကိုကုသပေးနေတဲ့သက်ကြီးစိတ်ယောဂါအထုကုသမတော်ကြီးဒေါက်တာနွယ်ဝင်းသိန်းက BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါကျွန်မကသိတာတွေပါဒီတော့ဒေါက်တာနွယ်ရေပထမဆုံးအနေနဲ့ dementia ဖြစ်လာပြီဆိုတာကိုဘယ်လိုသိနိုင်လဲဆိုတာကိုအရင်ပြောပြပေးပါလား dementia ယောဂရဲ့ရှေ့ပြေးလက္ခဏာတွေကဘာတွေပါလဲ dementia ယောဂဟိုဖြစ်ဖြစ်ချင်းသိဖို့ဆိုတာကတော့တော်တော်လေးခက်ခဲပါတယ်ဟို dementia ယောဂရဲ့လို့တန်တရာဖြစ်ပြီးဆရာဝန်စီကိုဘယ်ချိန်ရောက်လာတယ်လဲအဲ့ဒါကပို့ပြီးတော့အသုံးဝင်မယ်လို့ကျွန်မထင်ပါတယ်အဲ့တော့ဘယ်လိုလက္ခဏာတွေပြလာလို့ရှိရင်မိသူသဖြင့်ကတော့မိသားစုကပဲသိထားမိတာများပါတယ်အဲ့လိုနဲ့ဆရာဝန်စီခေါ်လာတတ်တယ်လဲဆိုလို့ရှိရင်ရံမေ့တာမေ့တယ်ဆိုတာကအရင်တုန်းကအကြောင်းအရာအရင်ငယ်ငယ်တုန်းကအကြောင်းအရာတွေကိုမေ့တာမဟုတ်ဘဲနဲ့အခုရက်ပိုင်းနော်လတ်တလောဖြစ်တဲ့ခုနောက်ပိုင်းအကြောင်းအရာတွေကိုမေ့တာမနေ့ကပြောခဲ့တဲ့စကားသေးုံသွားမယ်ဥစ္စာအဲတရားဥနဲ့တွေ့ဖို့ချိန်ထားတာအဲ့ဒါတွေကိုမေ့သွားတယ်အဲ့ဒါမျိုးခဏခဏဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးခဏခဏဆိုတာကနေ့စဉ်လို့လို့သို့မဟုတ်လို့ရှိရင်ရံပန်ရံကဖြစ်တာမဟုတ်တော့ဘူးပုံမှန်လို့လို့ဟိုဖြစ်နေပြီဆိုလို့ရှိရင်ဒါဟာအဲမိသားစုကသိထားမယ်အဲ့ဒါတစ်ချက်နောက်တစ်ချက်ကြတော့ဓာမေတွေမမှတ်မိတာတွေ့နေကြလူတွေရဲ့နာမည်ရောမမှတ်မိဘူးဒီသားစုဝင်ရဲ့နာမည်တွေကိုမမှတ်မိတော့ဘူးမမှတ်မိတော့ဘဲနဲ့ဟိုတယောက်လေးဟိုတယောက်လေးအဲ့လိုမျိုးဖြစ်တယ်နောက်တစ်ခါအရာဝတ္ထုတွေနေ့စဉ်သုံးအရာဝတ္ထုတွေကိုခေါ်တဲ့ခေါ်ဝေါ်တွေမမှတ်မိတော့ဘူးအာဥပမာအလွယ်ပြောမယ်ဆိုလို့ရှိရင်ရေခွက်ဆိုပါတော့ရေခွက်ဆိုရင်ဟိုဟာလေးဟိုဟာဟိုဥစ္စာအဲအထဲမှာရေထည့်တဲ့ဟာလေးဒါကျမဟိုအလွယ်ဥပမာကိုပြောပြတာပေါ့နော်အဲ့လိုမျိုးသူတို့အခေါ်ဝေါ်လေးတွေကိုမေ့လာတယ်မေ့တာကလည်းတစ်ခါတလေမှမေ့တာမဟုတ်ဘူးတစ်ခါတလေမေ့တာကတော့ဖြစ်တော့ဖြစ်နိုင်တယ်ရံဖန်ရံခါတစ်ခါလေဟို၄၅လနေမှတစ်ခါလောက်အဲ့လို၃၄လနေမှတစ်ခါလောက်ဒါကပုံမှန်ပဲဒါပေမဲ့နေတိုင်းလို့လို့ဖြစ်နေပြီနောက်တစ်ခုကကြတော့ဒီယုံမားတန်တရားဖြစ်တာယုံမားတန်တရားဖြစ်ပြီးရခါကြတော့မိသားစုဝင်သို့မဟုတ်အနာရှိတဲ့လူတွေကိုဆွဆွဲတာပေါ့ဆွဆွဲဆိုလို့ရှိရင်ပိုက်ဆံပြောက်တယ်အမှန်တော့သူ့ဖာသာသူ့အထာမှားတာပဲပစ္စည်းပြောက်တယ်ပြောက်တယ်ဆိုလို့ရှိရင်ဟိုအိမ်မှာနေတဲ့ကလေးမလေးတွေဆွဆွဲကောင်းဆွဆွဲမယ်သို့မဟုတ်လို့ရှိရင်အိမ်ကိုဝင်ထွက်ရှိတဲ့သားသမီးကိုဆွဆွဲကောင်းဆွဆွဲမယ်အဲ့ဒီခါကျလို့ရှိရင်ပထမတော့ဒါကဟိုအချင်းချင်းနားလည်မှုတွေတာလေးတွေဖြစ်နိုင်တယ်ဒါပေမဲ့ဒါဒီတစ်ခါမကောက်ဖြစ်လာတယ်ဆိုလို့ရှိရင်တော့မိသားစုအနေနဲ့ကဒါတစ်ခုခုများဖြစ်နေပြီလားမသိဘူးပေါ့နော်ဆိုပြီးတော့အဲ့ဒီလိုမျိုးနဲ့ရောက်လာကြတာများပါတယ်တချို့ကြတော့လေကိုကိုကိုတော်တော်သတိထားမိတဲ့လူကြတော့လေသူကအရင်ကလိုမျိုးသူလုံနေချအလုပ်တွေကိုတိတ်မလုံးနိုင်တော့ဘူးအရင်ကလိုစဉ်းစားတဲ့ဒီနည်းနည်းတဲ့ဟာတွေကိုသူမဆုံးဖြတ်နိုင်တော့ဘူးစီးဝေးတွေဘာတွေမှာဆိုလို့ရှိရင်လေဆွေးနွေးတဲ့အကြောင်းအရာတွေကိုမလိုက်နိုင်ဘူးပေါ့နော်အဲ့ဒါမျိုးတွေဖြစ်လာတယ်ဆိုလို့ရှိရင်လေသူတို့ကဆရာဝန်ကိုလာပြီးတော့တိုင်ပင်တတ်တာရှိပါတယ်အဲ့တော့ဒါတွေအကုန်လုံးက dementia ရဲ့လို့နောက်ဆုံးအဖြစ်ထွက်မယ်ရလို့တော့မဟုတ်ဘူး။ဒါပေမဲ့ဒီလိုဖြစ်တယ်ဆိုလို့ရှိရင်တော့မိသားစုအနေနဲ့ဒီဆရာဝန်စီမှာအဲလာပြီးတဲ့ခါကျတော့တိုင်ပင်သင့်ပါတယ်ပြသင့်ပါတယ်။ Alzheimer ဆိုတဲ့ယောဂါကလည်းဒီလိုခုနပြောခဲ့တဲ့ dementia မှာဖြစ်တတ်တဲ့ယောဂါလက္ခဏာတွေလိုမျိုးဖြစ်တတ်တယ်ဆိုတော့ဒီယောဂါနှစ်ခုကရောဘယ်လိုကွာပါသလဲ။ Alzheimer ဆိုတာကရောဘယ်လိုမျိုးပါလဲ။ Alzheimer's ယောဂါက dementia ဖြစ်စေတဲ့အများဆုံးသောအကြောင်းအရာပေါ့နော်အဲ့တော့ dementia ဆိုတာက तू ကဈေးပညာအခေါ်ဝေါ်အားဖြင့်ယောဂတိတိကျကျနာမည်မဟုတ်ပါဘူး medical diagnosis မဟုတ်ဘူးလို့ပြောရမှာပေါ့နော် तू ကဒီယောဂလက္ခဏာတွေလူနာတွေမှာကြုံတွေ့ရတဲ့လက္ခဏာတွေကိုစုပေါင်းထားတဲ့အစုအပေါင်းကိုပြောတာပဲဖြစ်ပါတယ် description of collection of symptoms ပဲဖြစ်ပါတယ်အဲ့တော့ဘယ်လို
လက္ခဏာတွေလည်းဆိုလို့ရှိရင်မေ့တယ်နာမည်တွေမေ့တယ်အရာဝတ္ထုပစ္စည်းတွေမေ့တယ်နောက်နေ့တွေညတွေမှားတယ်နောက်ပြီးတဲ့ခါကျတော့လမ်းပျောက်တယ်နောက်သွားနေကြလမ်းတွေကိုမမှတ်မိတော့ဘူးစကားပြောလာတယ်ဆိုလို့ရှိရင်လည်းနားမလဲတာတွေဖြစ်တယ်ပြောနေကြကိုပဲလေသူများပြောတာကိုဟိုပြန်ပြီးတော့အထိပ္ပယ်ဖော်ဖို့သူမှခက်ခဲလာတာဖြစ်တယ်ဆုံးဖြတ်ချက်ချတာတွေခက်ခဲလာတယ်နောက်ပြီးတဲ့ခါကျတော့အရင်ကလို့အေးစစ်စစ်နေတတ်တဲ့လူတယောက်ကအရန်ရန်လိုလာတယ်သူမဟုတ်လို့ရှိရင်အရင်ကဘယ်တော့မှလို့ဆဲဆိုတဲ့စကားတွေကြမ်းတမ်းတဲ့စကားတွေမပြောတဲ့လူတယောက်ကအဲ့လိုကြမ်းကြမ်းတမ်းတမ်းနေပြောလာတယ်နောက်လူတွေရှေ့မှာခါတိုင်းသူပုံမှန်ဆိုလို့ရှိရင်ရှက်မဲ့ရွံ့မဲ့အပြုတ်မျိုးတွေပြုတ်လောက်လာတယ်ပေါ့နော် personality change ခေါ်တာပေါ့အဲ့ဒါမျိုးတွေဖြစ်လာတယ်အဲ့လိုလက္ခဏာတွေပေါ့မတူတဲ့လက္ခဏာတွေအများကြီးရှိပါတယ်အဲ့ဒါတွေကိုပေါင်းပြီးတဲ့အခါကျတော့ကျမတို့က dementia လို့ခေါ်တာပါအဲ့တော့ဒီလိုလက္ခဏာတွေတစ်ခါနှစ်ခါဖြစ်တိုင်းကို dementia လို့ခေါ်သလားဆိုတော့မဟုတ်ပါဘူးဒီလိုလက္ခဏာတွေဟာပုံမှန်တောက်လျှောက်ဒီလိုမျိုးပုံမှန်ပဲဖြစ်နေတယ်ခဏခဏဖြစ်တယ်ပေါ့နော်ဘယ်လောက်ကြာကြာဖြစ်တယ်လဲတစ်လနှစ်လနဲ့ကျမတို့ dementia လို့နာမည်မတက်ပါဘူး6လသို့မဟုတ်6လထက်အဲ့လိုမျိုးဖြစ်တယ်နောက်တစ်ခါအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့နေစဉ်လုပ်ငန်းဆောင်တာတွေကိုမလုပ်နိုင်တော့အောင်ထိခိုက်လာပြီအဲ့ဒါမျိုးဖြစ်တဲ့အခါကျတော့မှ dementia လို့ကျွန်တော်တို့နာမည်တက်ပါတယ်အဲ့လို dementia လို့နာမည်တက်လိုက်ပြီမဲ့ဘာကြောင့်ဖြစ်တဲ့ dementia လဲဆိုတာကိုသိဖို့လိုပါတယ်အဲ့ဒီလိုသိမှသူ့ကိုဖြစ်စေတဲ့ယောဂရင်းမြစ်ပုံမှန်မူတည်ပြီးတော့ကျွန်တော်တို့ဈေးကူရမယ့်ဥစ္စာလေးတွေကွာသွားတယ် dementia ကိုအများဆုံးဖြစ်စေတဲ့ယောဂသုံးပုံနှစ်ပုံ 60-70% မှာဖြစ်စေတဲ့ယောဂကတော့ Alzheimer ယောဂเนาะ Alzheimer ယောဂဆိုတာကတော့ဥနှောက်ထဲမှာဒီတချို့အစိတ်ပိုင်းပေါ့เนาะဥနှောက်ရဲ့အဲတနေရာမှာစပြီးတဲ့အခါကျတော့သူကကျုံသွားတယ်။ဘာကြောင့်ကျုံတာလဲဆိုတဲ့အခါကျတော့ဒါကတော့သူ့ရဲ့ underline ပေါ့เนาะဟိုမရှိသင့်တဲ့အရာလေးတွေပေါ့အရာလေးတွေကဥနှောက် cells တွေမှာစုလာပြီးတဲ့အခါကျတော့နောက်ပိုင်းဥနှောက် cells တွေအလုံးလုံးတာကိုဒုက္ခပေးတဲ့အတွက်ကြောင့်မလို့သူကဥနှောက်ကကျုံသွားတယ်။အဲ့တော့ဘယ်နေရာမှာစဖြစ်လဲဆိုတော့မှတ်ညာနဲ့ပတ်သက်တဲ့နေရာမှာစဖြစ်တယ်။ဘာသာစကားနဲ့ပတ်သက်တဲ့နေရာမှာစဖြစ်တယ်။ဒါကြောင့်မို့လို့သူတို့မေ့တဲ့ဥစ္စာဒီ recent memory မေ့တဲ့ဥစ္စာနဲ့စောဆုံးလာတယ်။နောက်ဒီနာမည်တွေအခေါ်အဝေါ်တွေမမှတ်မိတဲ့ဥစ္စာအဲ့ဒါကနေပြီးတော့စောဆုံးလာပါတယ်။ဒီကနေပြီးလို့ရှိရင်တော့ဒီသူတခြားအုံနောက်ရဲ့ဘယ်နေရာကိုကြောင်းလဲတွေကဘယ်နေရာတွေမှာဖြစ်လာတယ်လဲဆိုတဲ့ပုံမှာမူတည်ပြီးတဲ့အခါကျတော့နေညာမှားတာတို့ဒီဆုံးဖြတ်ချက်မှားတာတို့ဒီမှန်မှန်ကန်ကန်မချိန်ဆနိုင်တာတို့အဲ့ဒါမျိုးတွေပေါ့နော်နောက်ပြီးတော့တခုခုပတ်ဝန်းကျင်မှာဖြစ်တယ်ဆိုလို့ချင်းသူမလိုက်နိုင်တာပေါ့အဲ့ဒါမျိုးတွေဖြစ်လာတာပေါ့အဲ့တော့ Alzheimer's ကတော့အဲ့လိုပုံစံနဲ့လာတတ်တယ်အဲ့တော့သူကအများဆုံးဒုတိယအများဆုံးလိုက်တာကတော့ကျမတို့ဈေးပညာအခေါ်အဝေါ်ရဆိုလို့ရှိရင် vascular dementia လို့ခေါ်ပါတယ်အဲ့တော့သူကတွေးကြောပိတ်တာနဲ့ဆိုင်တဲ့နောက်ဆက်တွဲ dementia အမျိုးအစားပေါ့အဲ့တော့ဘယ်လိုခါရီမှာဖြစ်စေလေဖြတ်တာလေဖြတ်တာနှစ်မျိုးရှိတယ်ဒီတွေးကြောပေါက်လို့ဖြစ်တဲ့လေဖြတ်တာရဲ့တွေးကြောပိတ်လို့ဖြစ်တဲ့လေဖြတ်တွေးကြောပိတ်လို့ဖြစ်တဲ့လေဖြတ်ခြင်းမှာဒီခန္ဓာကိုယ်မှာဒီစကားမပြောနိုင်တော့ဘူးအစာမမျိုးနိုင်တော့ဘူးခြေလေးလက်တွေမလုံနိုင်တော့ဘူးဒါကလှုပ်ရှားမှုနဲ့ဆိုင်တဲ့နောက်ဆက်တွဲတွေကြံနေတာဖြစ်ပါတယ်တချို့ကြတော့အဲ့လိုမျိုးဖြစ်တဲ့အပြင်သူကမှတ်ညာနဲ့ပတ်သက်တဲ့ဥစ္စာတွေပါထိခိုက်လာတာတွေ့ရတယ်ဒါကအုံနောက်ရဲ့ဘဲအပိုင်းမှာတွေးကြောပိတ်တယ်လဲဆိုတာပေါ့မူတည်တာပေါ့နော်သူ့ရဲ့ဒီလေဖြတ်ခြင်းကဘလောက်ထိကျယ်လဲပေါ့အုံနောက်ထဲမှာဘလောက်နေရာတော်တော်များများကိုထိခိုက်သွားတယ်လဲပေါ့မှာမူတည်ပြီးခဲ့ခါကြတော့တွေးကြောပိတ်လို့ဖြစ်တဲ့ dementia လဲဖြစ်နိုင်တယ်အဲ့တော့လေဖြတ်တာအဲသို့မဟုတ်ခဏခဏလေဖြန်းတာလေဖြန်းတာကိုတော့ကျမတို့ကအဲခေါ်ဖို့အပြင် transient ischemic attack TIA လို့ကျမတို့ခေါ်ပါတယ်အဲ့တော့ तू ကဒီနာရီပိုင်းသို့မဟုတ်24နာရီအတွင်းမှာပြန်ကောင်းတယ်နည်းနည်းလေးခြေလေးလက်တွေအာရုပ်တို့ဖြစ်သွားတယ်ပစ္စည်းတွေကင်လို့တိတ်မရဘူးဆုတ်လို့မရဘူးနောက်ဘက်ကကျတော့စကားဝါသွားတယ်เนาะအဲ့လိုမျိုးဖြစ်လာတယ်ဒါပေမဲ့ပြန်ကောင်းသွားတယ်အဲ့တော့အဲ့ဒါမျိုးခဏခဏဖြစ်လာတယ်ဆိုလို့ရှိရင်လည်းဒါကအပြင်းမှာရေရှည်ထိခိုက်သွားတဲ့လက္ခဏာမကြံမင်းနဲ့အုံနောက်ထဲမှာကြံတယ်ကြံတဲ့အခါကျတော့ဘယ်နေရာလေးတွေမှာတွေးလဲပတ်မှုထိခိုက်သွားတဲ့ပုံမှာမူတည်ပြီးတဲ့အခါကျတော့သူက dementia ရဲ့လက္ခဏာလေးတွေ
ရလာနိုင်ပါတယ်။ဒါဒီဒုတိယအများဆုံးဖြစ်တတ်တဲ့ dementia အမျိုးအစားပါ။အဲ့တော့ Alzheimer's disease ဒီအများဆုံးနောက်တော့ vascular dementia တွေးကြောပိလို့ဖြစ်တဲ့ဒီ dementia ဒီဒုတိယအများဆုံး။နောက်သူတို့နှစ်ခုပေါင်းထားတာလည်းဖြစ်နိုင်တယ်။အဲဆိုတချို့လူနာတွေမှာ Alzheimer's ရောဂါကြောင့်အပြောင်းအလဲတွေဖြစ်နေတယ်။အဲ့ဒီထဲမှာမှသူကတခြားရောဂါတွေသွေးတိုးတို့စီးကျူတို့ကောင်းကောင်းထိမထားနိုင်ဘူးအဆေးတွေလည်းမှန်မှန်မတောက်ဖြစ်ဘူးဆိုလို့ရှိရင်အဲ့ဒါကြောင့်မလို့လည်းထပ်ပြီးတော့ဖြစ်နေတယ်နှစ်ခုပေါင်းတဲ့ mixed dementia ပေါ့ဒါတွေအပြင်သိပ်ပြီးတဲ့အခါကျတော့အရင်ကြီးမများတဲ့ dementia အမျိုးအစားတွေလည်းရှိပါသေးတယ်အဲ့ဒါတွေကဒီအုံနောက်ရဲ့တချို့နေရာတွေမှာအဓိကဖြစ်တဲ့ dementia မျိုးဥပမာ frontal temporal လို့ခေါ်ပါတယ်အုံနောက်ရဲ့ရှေ့ပိုင်းနောက်ပြီးတဲ့အခါကျဘေးပိုင်းအဲ့တော့အဲ့ဒီနေရာတွေမှာဖြစ်တဲ့dementia ဆိုရင်အဲ့ဒီနေရာတွေပတ်သက်တဲ့အုံနှောက်ရဲ့အလုပ်ပေါ့အဲ့ဒါတွေထိခိုက်မယ်အုံနှောက်ရှေ့ပိုင်းဆိုလို့ရှိရင်ဒါဆုံးဖြတ်ချက်ချတဲ့ဟာတွေနောက်ပြီးတဲ့အခါကျတော့ဒီလူတယောက်ရဲ့ကိုယ်ရည်ကိုယ်သွေးကိုထိန်းတဲ့ဥစ္စာတွေပေါ့နော်ပုံမှန်ဆိုလို့ရှိရင်မပြောရမယ်မလုပ်ရမယ်အပြုအမူတွေအပြောဆိုတွေကျမတို့မပြောကြဘူးဒါပေမဲ့အဲ့ဒီလိုဖြစ်လာပြီး frontal temporal တိုက်ပါဆိုလို့ရှိရင်တော့အဲ့လိုမျိုးပြောချလိုက်တာမျိုးတွေလှုပ်ချလိုက်တာမျိုးတွေဖြစ်လာနိုင်တယ်အဲ့လိုမျိုးဆိုတဲ့ခါကျတော့နားမလည်လို့ရှိရင်ဟာဒီလူရဲ့အပြစ်လိုမျိုးလူတွေကမြင်ချတယ်နော်ဒီသားစုကမှအစားလိုမြင်တတ်ကြဒါက frontal temporal dementia နောက်တခြားဟာတွေကကျတော့ Lewy body dementia ဒါ Lewy body dementia မှကျတော့ तू ကမြင်တာဒီမရှိတဲ့ဟာတွေကိုမြင်တာမြင်တာက तू ကအရေးလောက်အရောင်လောက်မြင်တာတွေမဟုတ်ဖ ೇನೆ ပြက်ပြက်သားသားမြင်တာအသေးစိတ်တင်မြင်တာဖြစ်ပါတယ်အဲ့ခါကျတော့ तू ကအိမ်ရှိမှာပွဲစည်းတန်းကြီးလှည့်သွားသလိုပဲပေါ့နော်အဲ့လိုမျိုးမြင်လိုက်တယ်အယုတ်တွေနဲ့ကားတွေနဲ့အဲ့လိုမျိုးပေါ့အယောင်တွေကစုံလို့ခြံထဲမှာမြင်းစည်းနေတဲ့လူတွေကိုတွေ့တယ်ဒါမျိုးတွေတိတိကျကျမြင်တယ်အဲ့အဲ့ခါကျတော့ဟိုစေပညာအကြမ်းမြင်နဲ့တိတ်မရှိဘူးနောက်ပြီးတဲ့ခါကျတော့တခြားနည်းနဲ့တွေးရတဲ့ပတ်ဝန်းကျင်တွေမှာဆိုလို့ရှိရင်ဒါကမဖြစ်တာလဲပေါ့နော်။အားကြောင့်မြင်တာလဲပေါ့။ဟာပေါ့နော်မမြင်အပ်တဲ့အဲနာနာဘဝအများမြင်သလားပေါ့ဒီလိုတောင်းထင်ထင်ရှားအကြောင်းရှိတယ်။နောက်ထပ် Parkinson's disease မှာလည်းနောက်ပိုင်းနှစ်တွေကြာလာလို့ရှိရင် dementia ဖြစ်လာတဲ့ Parkinson ဆိုတာကသူကအကျောအဆစ်တွေတောင့်တင်းတာလေ။ပြောရမယ်ဆိုရင်လှုပ်ရှားမှုနေပဲဆိုင်တာ။အုံနှောက်အသိဉာဏ်မှတ်ဉာဏ်စဉ်းစားတာအဲ့ဒါမပါဘူးဒါပေမဲ့ Parkinson's disease 9နှစ်10နှစ်15နှစ်လောက်ကြာလာလို့ရှိရင်သူက dementia လက္ခဏာတွေလည်းဖြစ်လာတတ်ပါတယ်အဲ့တော့ dementia လို့ပြောလိုက်တယ်ဆိုလို့ရှိရင်သူ့ရဲ့ဝန်အဝိုင်းအောက်မှာအများကြီးဖြစ်စေတဲ့ယောဂရင်းမြစ်တွေအများကြီးရှိပါတယ်ဒီယောဂကအရှင်းပြောင်းအောင်ခုလို့မရအောင်ဆိုတော့ဟိုဆင်းနေရောထိန်းထားလို့ရပါလားရပါတယ်dementia ကိုအရှင်းပြောက်အောင်ကုနိုင်တဲ့ဆေးသို့မဟုတ်ကုထုံးတော့မရှိသေးဘူးဒါပေမဲ့အခုလောလောဆယ်ရောက်နေတဲ့နေရာပေါ့ရောက်နေတဲ့နေရာမှာထိန်းထားလို့ရတဲ့ဆေးတွေရှိပါတယ်ဒါပေမဲ့သူက dementia အမျိုးအစားတိုင်းအတွက်တော့မဟုတ်ဘူးဥပမာ Alzheimer's disease ဆိုလို့ရှိရင်တောက်ရမယ့်ဆေးတွေရှိတယ်အစောပိုင်းမှာတောက်ရမယ့်ဆေးရှိတယ်နောက်ပိုင်းမှာတောက်ရမယ့်ဆေးရှိတယ်အဲ့လိုမျိုးတောက်လို့ရပါတယ်ဒါကအထူးကုဆရာဝန်တွေရဲ့ညွှန်ကြားချက်နဲ့တောက်ရမှာဖြစ်ပါတယ်။နောက် vascular dementia ဆိုလို့ရှိရင်တော့သူ့ရဲ့အဓိကဆေးကသွေးကြောပိတ်ပြီးတော့လေဖြတ်ခြင်းလေဖြန့်ခြင်းမဖြစ်အောင်ကုတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စီချိုးတို့သွေးတို့တို့သွေးထဲမှာအဆီးများတာတို့နောက်နှလုံးခုန်မမှန်တာတို့အဲ့ဒါမျိုးတွေရှိလာတယ်ဆိုလို့ရှိရင်ကြိုတင်ကာကွယ်တဲ့ဆေးတွေရှိပါတယ်အဲ့ဒါတွေကိုပုံမှန်တောက်ရပါမယ်เนาะစီးကြိုလေးတက်တော့မှသွေးတို့တက်သွားတဲ့ခါကျတော့မှတစ်ရက်နှစ်ရက်တောက်ရတဲ့ဆေးတွေမဟုတ်ပါဘူးဒါတွေကနေ့တိုင်းပုံမှန်တောက်ရမယ့်ဆေးတွေဖြစ်ပါတယ်အဲတချို့ dementia type တွေကြတော့သူကဆေးပေးလိုက်ရင်အဲ့လိုမျိုးပေါ့เนาะတသက်ဆေးထပ်ပေးတယ်ဆိုလို့ရှိရင်ပိုပြီးတော့ဆိုးသွားတာရှိတယ်အဲ့တော့အဲ့ဒါမျိုးတွေကြတော့ဆေးတသက်မလိုပါဘူးဒါပေမဲ့ dementia ပဲအမျိုးအစားပဲဖြစ်ဖြစ်လူနာမှာတခြားသောစိတ်ပိုင်းဆိုင်ရာပေါ့နော်အာယောဂလက္ခဏာပြတယ်ဥပမာအပြင် depression ပေါ့စိတ်ဓာတ်ကျတဲ့ယောဂလက္ခဏာပြပါဆိုတော့လူနာကသူ့ဟာသူသတိထားမိတယ်ဆိုလို့ရှိရင်သူစိတ်ထဲမှာစိတ်ပူပန်တာဖြစ်ခြင်းဖြစ်မယ်စိတ်ဓာတ်ကျတာဖြစ်ခြင်းဖြစ်မယ်အဲ့ဒါတွေကိုတော့တတ်တတ်ကုပြအောင်ကုပါဘာလို့လဲဆိုတော့ဒါတွေကထပ်ပြီးတော့လူနာအတွက်ထပ်ဆောင်ပြီးတော့ဝင်လေးစေတဲ့ယောဂတွေဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ကိုအဲ့ဒါကိုတတ်တတ်အောင်ကုလို့ရပါတယ်ကြောက်အောင်ကုလို့ရပါတယ်
Alzheimer yoga road, dementia road, chitte to rega, ho tachi urilemiare, through kuranga le through chitta go ho tinine swam machine so raw, through juzu, some shower me, di midazu winwin in a solution, bario, three tapiro, gute site, looks on temal. Midazu winin is negado, no, dilum yo lecanadi, so song at ma. ပြောခဲ့တဲ့လက္ခဏာတွေပေါ့เนาะအဲ့ဒါတွေကိုတွေးလာပြီဆိုလို့ရှိရင်ကိုယ့်ရဲ့မိဘကိုဆရာဝန်ကိုပြဖို့ပေါ့เนาะချော်ဖို့ပြီးတဲ့ခါကျတော့ပြောရမှာပေါ့ပြီးတဲ့ခါကျလို့ရှိရင်ကိုကအထုကုနဲ့မပြခြင်းတင်းတောင်မှာပဲကိုနဲ့ခင်မင်းညင်းနေတဲ့နောက်ကိုမိဘကလည်းခင်မင်းညင်းဆွဲရှိတဲ့เนาะအဲ့လိုပရီယောဂါကိုဆရာဝန်နဲ့ပြလို့လည်းရပါတယ်ဘာလို့လဲဆိုတော့အဲ့လိုကြလို့ရှိရင်တော့သ
ကိုတည်တည်ချာချာဆက်ပြီးတော့ခုပါနောက်ပြီးတဲ့ခါကျတော့ဒီသူတို့ကိုနေစဉ်လုပ်ငန်းစောင့်တာမိသားစုရဲ့ကိစ္စတွေမှာတက်နိုင်သမျှဟိုပါဝင်နိုင်အောင်အမြဲတမ်းဘယ်လိုပြောမလဲဖိတ်ခေါ်ပြီးတဲ့ခါကျတော့ထည့်ပြီးတဲ့ခါကျတော့ဆွဲခေါ်ပါအဲ့တော့အဖေကတော့ဖြင့်အမေကတော့ဖြင့်ရန်ကုန်ပြီးတတ်တာပဲအဲ့ဒီခါကျတော့ဟိုသူတို့ကိုထည့်ပြောနေလဲမမိမှာမဟုတ်ပါဘူးဒီလိုမလုပ်ပါနဲ
เนาะตู้อนิเนี่ยอะเตอนิเนี่ยตัวอ่ะมีเนี่ยဖြစ်တယ်တို့ကြောင့်မလို့ကိုကလည်းအသည့်အနေနဲ့ဖြည့်ပေးနိုင်ရောကောင်းတာပေါ့เนาะအဲအဲ့ဒါလေးတွေကိုသတိထားစေချင်ပါတယ်နောက်တို့ရဲ့အထွေထွေကျန်းမာရေးအတွက်ကိုအဲရေးကြည့်တာလေးတွေလောက်ပါလမ်းလျှောက်တာလေးတွေเนาะဒီပေါ်ပါတဲ့လေ့ကျင့်ခန်းလေးတွေကိုလည်းလှုပ်ရှားလေးတွေလောက်ပါစေဘာလို့လဲဆိုတော့ခန္ဓာကိုယ်မှာပြေးလှပ်ဖို့လိုတယ်เนาะတို့ဒီအထွေထွေကျန်းမာရေးကကောင်းနေဖို့လိုတယ်အဲ့လိုမျိုးဆိုတော့သူတို့အစားအာဟာရကိုလည်းမျှမျှတတာစားပါစေ။နော်စားလို့ရအောင်လည်းကိုကလုပ်ပေးပါ။အဲနောက်ပြီးတဲ့ခါကျတော့သူတို့ဝါသနာပါတဲ့ဥစ္စာလေးတွေလုံနေချာဟာလေးတွေကိုလုံနိုင်အောင်လို့ကိုကဘေးရနေပံ့ပိုးပေးပါ။ဟိုအရန်ကြီးဟာယောဂာကြီးတို့ဒီယောဂာကြီးတို့ဖြစ်နေပြီ။ဒါဆိုလို့ရှိရင်တော့အရန်ကိုမေးတဲ့အတွက်ကြောင့်မလို့အနေဖြစ်တော့မှာပဲဆိုပြီးတော့အရန်ကြီးဟိုအစိုးရင်လွန်ပြီးတဲ့အခါကျတော့တအားကြီးကာကွယ်လိုက်တာမျိုးဘာမှပေးမလို့တာမျိုးမလုပ်ပါနဲ့။ဘာလို့လဲဆိုတော့လူကြီးတွေမှာเนาะဟိုသူတို့ကလူပိုကြီးလိုပဲဖြစ်နေတယ်ဆိုတော့စိတ်ခံစားမှုကလည်းဝင်လာနိုင်တယ်ဆိုတော့သူတို့လုံနိုင်တာလေးတွေလုပ်ပါစေ။အရင်ကလိုမျိုးမကောင်းတော့လို့အရင်ကလိုကောင်းကောင်းမလုံနိုင်တော့လို့မလုံတော့ဘူးဆိုပြီးတော့လည်းလူနာတွေကိုယ်တိုင်ကပြောတာတွေကျမတို့ကြားရပါတယ်။အဲ့ဒီခါကျတော့ကျမအနေနဲ့ကတော့ပြောတာလုံနိုင်အောင်လုပ်ပါလုံနိုင်သေးသေး၍လုပ်ပါเนาะဒီကိုယ့်ရဲ့ကိုကိုကိုအန်ဒီရဲ့မဖြစ်စေဘူးသူများကိုအန်ဒီရဲ့မဖြစ်စေဘူးဆိုလို့ရှိရင်ပြီးတာပဲတမန်ရှာပါဝင်စိတ်နဲ့ပတ်သက်တဲ့ယောဂါတွေကိုကုသပေးနေတဲ့တက်ကြီးစိတ်ယောဂါအထုကုသမားတော်ကြီးဒေါက်တာနွယ်ဝင်းသိန်းရှင်းပြခဲ့တာပါ BBC ကထုတ်လွှင့်နေတဲ့ကျန်းမာရေးရာ Health Matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာဝင်ကြည့်နိုင်ကြပါရှင်